ပါပါဘုရားဟုတ်ကဲ့ပါဘုရားဆေးရုံဆေးနာတလားတူကရှိသေးတယ်စောင်းဝင်နားခိုင်းနေချိန်တွေပေါ့ဒါပေမဲ့ဒါကိုအလုပ်ကိစ္စဖြစ်နေတော့ပေါင်းသေးတယ်ပေါင်းသေးတယ်ပြောပြောလိုက်ခဲ့တယ်ဘာကြမ်းမာရရန်ဆိုပါရင်ကဲကဲဆိုတော့အဲတိတ်ဆိုရမှုပါဘူးနော်အစာလမ်းကြောင်းမှာလမ်းကြောင်းစာတွားတဲ့လမ်းကြောင်းမှာအနာဖြစ်ပြီးတော့စာပိတ်စာထည့်လို့မရပိတ်တာအဲ့တော့ဖြတ်ထုတ်တယ် ဟုတ်ကဲ့ကောင်းပါပြီကိုဖြတ်လိုက်ပါဘုရားအခုလည်းကြည့်ရအောင်ခုလည်းကောင်းပါပြီကိုဖြတ်လိုက်ပါဘုရားအခုလည်းကြည့်ရစေးရတောင်းနေပြန်တော့စေးရတော့ဘုံနဲ့စေးုံစင်းနေစေးတော့အားစေးပါတော့တောက်ပါတက်လာပါတက်လာစေးတောက်ပြီးပါပြီးပါပါဟုတ်ကဲ့ပါအရှင်ပါအမှုရှင်ပြန်လို့ဘုရားအရှင်ပြောလို့ပြီးပါတော့ဗျာကျမကြီးကောင်းမှုကြီးကျမကြီးကောင်းသားရင်တော့လွတ်လို့ရပြီအော်ကျေးဇူးတင်နေတာဘောဘာကြောင့်ဖ
ောင်းပြီးပြိတ္တကြီးကိုနေနဲ့တတိတရားနဲ့တတိတရားရှိပါတယ်လို့ပြောချင်တယ်နော်ရပါပြီဇာဝင်ကခွင့်ပြုချက်တော့ပြီးပါပြီလွတ်ခွင့်တော့ရတယ်အကျံပတိုင်းတော့ fighting ကန်းနေတာမရဘူးလို့နော်ဟုတ်ကဲ့ပါအားအားရှင်ရပြီဟုတ်ကဲ့ပါဘုရားရှိရရန်ယူပါဟုတ်အရင်ကနေကိုပြင်သွားတယ်ဒီကနေ့ကမင်းတို့ကပြင်ပါဆုံးဟုတ်ကဲ့ပါဟုတ်ကဲ့အခုစားရတာ fitting ဖြစ်သွားရင်လုံလောက်ပြန်လုပ်လို့ရပြီလို့ပြောပါငါပြောလို့တော့ပါဘူးပြိတ္တကြီးကငြင်းတဲ့ကျွန်တော်အားပြည့်တဲ့ပြိတ္တကြီးကျွန်တော်ချစ်တဲ့ကျွန်တော်ကလေလေးစားပြိတ္တကြီးများကျွန်တော်ကျမကြီးပြန်ကောင်းပြီပိကားနဲ့ပြိတ္တကြီးနဲ့အတူကျွန်တော်ပုံပြရမြင်ရတော့မယ်ညောနော် thank you